အားလုံးပဲမင်္ဂလာပါအဲ့တော့ဒီမကြခင်ထွက်မဲ့ပေါ့နော် Foundation of Digital Science ပေါ့အဲ့ဒီစာအုပ်လေးနဲ့ပတ်သက်ပြီးတော့အရင်တစ်ပတ်ကဗီဒီယိုလက်ချာမှာဆိုလို့ရှိရင် Knowledge Discovery in Database ဆိုတဲ့ဒီအကြောင်းလေးကိုပြောခဲ့ပြီးဖြစ်ပါတယ်အဲ့တော့ဒီကနေ့တော့နောက်ထပ်အကြောင်းအရာတစ်ခုကိုဆက်ပြီးပြောပါမယ်နော်နောက်ထပ်အကြောင်းအရာတစ်ခုကဒီအကြောင်းအရာတော့မပြောတော့ဘူးနောက်ထပ်အကြောင်းအရာတစ်ခုက Machine Learning ဆိုတာဘာလဲเนาะအဲ့တော့ကျွန်တော်တို့Machine Learning ဆိုတာသူ့ရဲ့နာမည်အတိုင်းပဲစက်ကသင်ယူတာပေါ့စက်ကဘာလဲဆိုတဲ့ခါကျရှိပြီးသား data တွေဘဝကနေသင်ယူပြီးတော့မှနောက်ထပ်အသစ်ဝင်လာတယ်ဆိုရင်တုံ့ပြန်တာမျိုးလုပ်တာပေါ့เนาะဥမာအနေနဲ့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဖုန်းတစ်လုံးကိုဝယ်တယ်အဲ့ဒီဖုန်းက face recognition ပေါ့မျက်နှာနဲ့မျက်နှာနဲ့ဖွင့်လို့ရတဲ့ဟာပေါ့เนาะအဲ့ဒီဥစ္စာလေးပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံးတော့ဘာလုပ်ရလဲဆိုတော့ data တွေရင်ထည့်ရတယ်ကိုမျက်နှာကိုတက်ရိုက်မယ်စောင်းပြီးတော့ရိုက်မယ်စသဖြင့်ပုံနေ4-50ပုံလောက်เนาะ4-50ပုံလောက်ကိုရိုက်ပြီးထည့်လိုက်ရတယ်အဲ့ဒါ data အဲ့ဒီ data ကနေပြီးတဲ့အခါကျတော့မှဘာလုပ်လဲဆိုတော့စက်ကနေသင်ယူတယ်နောက်တစ်ခါဒီမျက်နှာလေးနဲ့scan မျက်နှာလေးနဲ့ဒီ face recognition နဲ့ဖွင့်လိုက်ပြီးဆိုလို့ရှိရင်တူသလားခုနပုံနေနဲ့တိုက်စီဟာတူတယ်ဆိုရင်အခုနောက်ထပ်ပုံမှာထက်သိမ်းအဲ့လိုလှုပ်ချင်အဖြစ်ဘာကောင်းလဲဆိုတော့ဥမာအဖြစ်လူတယောက်ကပိန်သွားတယ်ဆိုရင်လည်းဖုန်းကမှတ်မိနေတယ်လူတယောက်ကဝါသွားတယ်ဆိုရင်လည်းမှတ်မိနေတယ်ဘာလို့ဆိုပိန်တယ်ဆိုတော့ဝုန်းဆိုတရက်ထဲနဲ့ပိန်သွားတာမဟုတ်ဘူးတရက်ထဲနဲ့ပိန်သွားတာမဟုတ်ဖြည်းဖြည်းချင်းပိန်သွားတာအဲ့ဒါမျိုးဆိုလို့ရှိရင် तू ကဘာလုပ်ထားလဲဆိုတော့ကျွန်တော်တို့အရင် data တွေလည်းတိမ့်ထားသလိုတရက်ချင်းစီမှာလုပ်တဲ့ data တွေကိုလည်း update လုပ်ပြီးတော့ तू ကသင်ယူနေတာဖြစ်တဲ့အတွက်သူ့စီမှာနောက်ဆုံး update အခြေအနေတွေကဖြည်းဖြည်းချင်းပြောင်းလဲလာပုံကို तू ကသိတဲ့အတွက်ကြောင့်မလို့ကျမတို့ပိန်သွားလဲဒီမျက်နှာနဲ့ဖွင့်လို့ရနေတာဝါသွားလဲအဲ့လိုပဲရုပ်တရက်ကြီးဝုန်းတိုင်းဆိုဝါသွားတာမဟုတ်ဘူးတရက်ချင်းဖြည်းဖြည်းချင်းသွားတာဖြစ်တဲ့အတွက် तू ကမှတ်မိနေတာအဲ့လိုမျိုးစက်က data တွေကနေပြီးတော့သင်ယူတာအဲ့ဒါဒီ machine learning ပါအဲ့တော့ machine learning ဆိုတာ data များလေ तू ကပို့ပြီးတော့မှန်ကန်တဲ့ပို့ပြီးတော့ကောင်းမွန်တဲ့ result ကိုထုတ်ပေးနိုင်လေပေါ့နော်အဲ့တော့ကျွန်တော်တို့ကလေးလေးတယောက်ဆိုရင်ဘာမှမလုပ်တတ်သေးဘူးအဲ့ဒီကနေပြီးတဖြည်းဖြည်းချင်းသင်ယူရင်းနဲ့နောက်ဆုံးကျတော့ तू ကအများကြီးလုပ်တတ်သွားတယ်ဒါကြောင့်မလို့ तू ကလူတယောက်ကငယ်လေးကနေတောက်လျှောက်သင်ယူလာတာเนาะနောက်ဆုံးတော့ तू ပြဿနာတွေဘာလာဖြေရှင်းနိုင်တယ်အဲ့လိုမျိုးပဲကျွန်တော်တို့ machine တွေကလည်းဘာဖြစ်လဲဆိုတော့ data တွေကနေပြီးတော့ machine learning အကူအညီနဲ့သင်ယူနိုင်စွမ်းရှိတယ်သင်ပြီးတဲ့အခါကျတော့မှဒီပေါ့အဲ့ဒီ machine learning ကသင်ယူလိုက်ရတဲ့အချက်လက်တွေ machine learning ကိုသုံးပြီးသင်ယူလိုက်ရတဲ့အချက်လက်တွေပေါ်မှာမူတည်ပြီးတော့မှကျမတို့တုံ့ပြန်မှုတွေလုပ်ပေးတာပေါ့နော်အဲ့တော့ machine learning ကိုဘယ်ချိန်မှာသုံးလဲလို့ပြောခဲ့ရင်စက်က data တွေပေါ်ကနေပြီးတော့သင်ယူခြင်းတဲ့အခါမှာเนาะသင်ယူပြီးတော့တုံ့ပြန်မှုတွေလုပ်ပေးခြင်းတဲ့အခါမှာကျမတို့က machine learning ကိုသုံးပါတယ်အဲ့ဒါကြောင့်မလို့ machine learning ကိုဘယ်မှာသုံးကြလဲဆိုတော့ artificial intelligence เนาะ AI မှာဘာကြောင့်သုံးတာလဲ data တွေကနေပြီးတော့ learn လုပ်တာเนาะ data တွေကနေ machine learning ကိုသုံးပြီး learn လုပ်နိုင်တာဖြစ်တဲ့အတွက်machine learning ကိုသုံးကြတာဖြစ်ပါတယ်ဥပမာအနေနဲ့ဆိုရင်တော့ face recognition ခုနနမူနာပြခဲ့တယ်ပေါ့เนาะအဲ့တော့တခြားနမူနာလေးလည်းဒီထဲမှာပြထားတယ်အဲ့တော့ machine learning အမျိုးအစားတွေကိုအမျိုးအစားခွဲပြပါဆိုရင်တော့ကျွန်တော်တို့က3မျိုးခွဲလို့ရတယ် supervised learning ရယ်unsupervised learning ရယ်reinforcement learning ရယ်ဆိုပြီး3မျိုးခွဲလို့ရတယ်အဲ့ဒါကဘာလဲဆိုတော့ supervised learning ဆိုတာじゃသူကဥမာ class level ပါတာပေါ့နော် class level ဒီကနေ့တော့ဘလို့အခြေအနေတွေရှိတယ်ဆိုလို့ရှိရင်မိုးရွာမယ်ဘလို့အခြေအနေတွေမရှိဘူးဆိုရင်မိုးမရွာဘူးစသဖြင့်မိုးရွာတယ်မရွာဘူးဆိုတော့ result ကိုထွက်အောင်လို့ data တွေပေါ်ကနေတွက်လိုက်တာအရင် past data တွေပေါ့နော်အတိတ်က data တွေပေါ်ကနေတွက်လိုက်တာအဲ့ဒါဒီ supervised learning မိုးရွာတယ်မရွာဘူးเนาะအဲ့လိုမျိုးပေါ့နော်ဒီပေါ့ class level အဲ့ဒီမိုးရွာတယ်မရွာဘူးလို့ထုတ်ပေးတဲ့ဥစ္စာကိုကျမတို့က class သို့မဟုတ် level လို့ခေါ်ပါတယ်เนาะအဲ့တော့ဆိုကြပါစို့ကျမတို့ဥမာအဖြစ်ဆိုရင်ကျမတို့ဘလို့မျိုးယောလက္ခဏာတွေရှိနေတယ်ဆိုရင်ဒါဒီဘာယောဂဘလို့မျိုးလက္ခဏာတွေရှိနေရဆိုရင်ဘာယောဂစသဖြင့်ယောဂအပြီးကိုအဖြေထုတ်ပြခြင်းတယ်ဆိုလို့ရှိရင်အဲ့ဒါဒီ supervised learning ပါတစ်ပင်လေးတွေဆိုလို့ရှိရင်အပင်လေးတွေဆိုရင်ဟာဒီပင်လေးရဲ့ပုံစံအသွင်ပြင်ကဘယ်လိုရှိသလဲဥမာငှက်ကလေးတွေဆိုရင်ငှက်ကလေးရဲ့အသွင်ပြင်လက္ခဏာဘယ်လိုရှိသလဲเนาะဘယ်လိုအသွင်ပြင်လက္ခဏာရှိရင်ဘာငှက်ဆိုတဲ့အဖြေကိုတက်ပေးတာအဲ့လိုအဖြေတက်ပေးတဲ့ဥစ္စာကိုကျွန်တော်တို့က classification လုပ်တယ်လို့ခေါ်တယ်ပေါ့เนาะအဲ့ဒါဒီဘာမျိုးစားလဲဆိုတော့
supervised learning ပါအဲ့တော့နောက်ပိုင်းဒီမှာဆို supervised learning တို့ဘာလို့ကကျွန်တော်တို့ကတခန်းအနေနဲ့ပါမှာပေါ့နော်အဲ့တော့ဒီမှာကဘာလေးသိထားရင်ရပြီလဲဆိုတော့ supervised learning ဆိုတာဒီဘာလို့တာလဲဆိုတော့အဖြေတစ်ခုခုကိုထုတ်ပေးတာအဲ့ဒီအဖြေကိုကျွန်တော်တို့က class or level လို့ခေါ်ပါတယ် class level လေးတွေတက်ပေးတာအဲ့ဒါဒီ supervised learning ပါအဲ့ supervised learning ကြတော့ဘာမပါတော့ဘူးလဲဆိုတော့ class level မပါတော့ဘူး class level မပါတော့ဘဲနဲ့တူရလေးတွေတစုစုတာတူရလေးတွေတစုစုတာဥမာအဖြစ်ကျွန်တော်တို့ဟိုပါပေါ့လေဒီဟိုဥမာစောက်ဆိုင်ဒီဇိုင်းဆိုပါစို့စောက်ဆိုင်ဒီဇိုင်းဆိုလို့ရှိရင်customer တယောက်ကကိုယ်စီဝယ်နေကြ customer ဆိုရင်သူဝယ်နေကြစာအုပ်တွေနဲ့သူနဲ့အကြိုက်ချင်းတူတဲ့လူသူဝယ်နေကြစာအုပ်တွေကိုဝယ်တဲ့သူနဲ့အကြိုက်ချင်းတူတဲ့သူပေါ့နော်သူနဲ့အကြိုက်ချင်းတူတဲ့လူဘယ်သူတွေရှိသလဲအဲ့ဒီလူတွေကဘာစာအုပ်တွေထပ်ဝယ်ထားသလဲအဲ့ဒီပုံမှာကြည့်ပြီးတော့သူ့ကိုရောမင်းဒီစာအုပ်လေးတွေတော့ကြိုက်လောက်တယ်ဆို recommend ပေးတာအဲ့တော့ကျွန်တော်တို့စာအုပ်ဆိုင်ဒီဇိုင်း online စာအုပ်ဆိုင်ဒီဇိုင်းရှိမယ်သူကဒီတိုင်းပဲစာအုပ်တွေကိုထုတ်ပြတယ်ဆိုရင်သူရောင်းကောင်းခြင်းမှာကောင်းလိမ့်မယ်သို့တော့ဒီ customer တယောက်ကသူ့ရဲ့စာဖတ်ပေးတဲ့တယောက်ကဝင်လာပြီဆိုတာနဲ့သူဘာစာအုပ်တွေဖတ်တယ်လဲသူနဲ့တူတဲ့เนาะသူနဲ့တူတဲ့အကြိုက်ရှိတဲ့လူတွေကိုရှာလိုက်တယ်အဲ့တော့တူတာတစုစုတာဆိုတော့ clustering and supervised learning အဲ့လိုတူတာလေးတွေတစုရှာပြီးတော့မှအဲ့ဒီလူတွေကြိုက်တတ်တဲ့တခြားစာအုပ်တွေကို recommend ပေးလိုက်တယ်ဆိုဒါရောင်းအောင်ပို့ကောင်းနိုင်တယ်ပေါ့နော်အဲ့ဒါ and supervised learning ပါအဲ့တော့ကျွန်တော်တို့ဘာကွာတယ်လဲဆိုတော့ supervised learning ကကြတော့ level class level ပါပါတယ် and supervised learning ကကြ class level မပါပဲတူရတစုစုတာမျိုးပေါ့နော်နောက်တစ်ခုကကြ reinforcement learning ကကြတော့ तू ကပတ်ဝန်းကျင်ရဲ့တုံ့ပြန်မှုကနေသင်ယူတာ तू ကမသိဘဲနဲ့ပတ်ဝန်းကျင်ရဲ့တုံ့ပြန်မှုကနေသင်ယူတာဘာနဲ့တူလဲဆိုတော့ကလေးလေးတယောက်ကမီးဘူးကိုသွားကင်မိလို့ပူသွားပြီဆိုလို့ရှိရင် तू နောက်မီးဘူးတွေ့တာနဲ့ရှောင်တော့တာသူကအဲ့လိုမျိုးပေါ့သူ့အတွက်ဆိုးကျိုးဖြစ်မဲ့ဟာဆိုရင် तू ဘာဖြစ်မလဲဆိုတော့ရှောင်မယ်တကယ်လို့ကလေးလေးတယောက်က तू ကနေပြီးတဲ့ခါကျတော့တခုခုလုပ်တယ်ပေါ့ဥမာအဖြစ်လမ်းလျှောက်ဖို့ကြိုးစားတဲ့အခါမှာဒီလူကြီးတွေကလက်ခုပ်တီးပြီးအားပေးမယ်အဲ့လိုမျိုးဆိုလို့ရှိရင် तू ဘာလုပ်လဲနောက်လမ်းလျှောက်နိုင်အောင် तू ထပ်ပြီးကြိုးစားမယ်အဲ့လိုမျိုးပေါ့နော်အဲ့တော့ပြောရလို့ရှိရင် maximum reward ကိုရဖို့ရအတွက် तू ကသူ့အတွက်ဆိုးကျိုးဖြစ်စေမဲ့ဟာတွေကိုသင်ယူတယ်လုံးမိသွားလို့ဆိုးကျိုးဖြစ်သွားပြီဆိုနောက်မလုပ်တော့အောင်ရှောင်တယ်သူ့အတွက်ကောင်းကျိုးဖြစ်စေမဲ့ဟာတွေဆိုသူထက်ကလုပ်တယ်အဲ့လိုလုပ်ခြင်းအပြင်သူ rewards တွေရဖို့ရအတွက်လုပ်တယ်ပေါ့နော်အဲ့လိုနေရာမျိုးမှာသုံးတာ reinforcement learning ဖြစ်ပါတယ်အဲ့ဒါကြောင့်မလို့သူ့ကိုဘယ်လိုနေရာမျိုးတွေမှာသုံးလဲဆိုရင် game တွေနေရာမျိုးမှာသုံးတယ်အဲ့တော့ machine learning ဆိုတာဘာလဲ machine learning ဆိုတာကျမတို့ကdata တွေပေါ်ကနေပြီးတော့သင်ယူပြီးတော့မှ information ထုတ်တယ်ဆိုတာဒါအရင်ပတ် video lecture မှာလည်းကျွန်တော်တို့ပြောခဲ့ပြီးသားဖြစ်ပါတယ်အဲ့တော့ data တွေကိုကျွန်တော်တို့ကဒီတိုင်းမလုပ်ဘူးပေါ့နော်အဲ့တော့ data တွေကို pre-processing လုပ်ရမယ်ဆိုတာလည်းပြောခဲ့ပြီးသွားပြီ pre-processing လုပ်ပြီးတော့ data တွေကိုမှကျွန်တော်တို့ကနှစ်ပိုင်းခွဲလိုက်တယ် training data နဲ့ testing data ဆိုပြီးနှစ်ပိုင်းခွဲတယ်နော်အဲ့တော့ data တွေရှိမယ်အဲ့ဒီ data တွေကို pre-process လုပ်မယ်အဲ့ဒါဥမာ training data နဲ့ testing data ခွဲမယ်ဘာလို့ training data နဲ့ testing data ခွဲတာလဲဆိုတော့ training data တွေပေါ်ကနေပြီးတော့မှ machine learning algorithm ကိုအသုံးပြုပြီးတော့ learn လုပ်လိုက်မယ်အဲ့ဒီကနေပြီးတော့မှ knowledge တွေတို့ relationship တွေတို့เนาะထွက်လာမယ်အဲ့ဒီထွက်လာတဲ့ဥစ္စာဒီဘလောက်ထိတိကျမှန်ကန်မှုရှိသလဲဆိုတာ testing data နဲ့ပြန်စစ်ပေးရတယ်ဘာနဲ့တူလဲဆိုတော့ကျမတို့ကြောင်းတက်တယ်ဆိုကျမတို့အသင်ချတင်တယ်ဆိုပါဆိုပုတ်စာတွေအများကြီးနဲ့လေ့ကျင့်ပေးတယ်အဲ့ဒါ training လုပ်နေတာဒါမှမဟုတ်ဒီ training လုပ်တာဒီလူသည်အဲ့ဒီ training ပေးတဲ့ဥစ္စာကိုရသလားမရဘူးလားဆိုတာသိဖို့ရအတွက်ကျမတို့ကစံပွဲစစ်တယ်စံပွဲစစ်လို့40နဲ့အထက်ရခဲ့တယ်ဆိုရင်ဒီလူဒီမစိုးဘူးရတယ်40အောက်လောက်ခဲ့မယ်ဆိုရင်တော့ကြတယ်အဲ့လိုစစ်တယ်လို့ပဲကျမတို့ကလည်းဒီမှာအဲ့လိုစစ်ပါတယ်အဲ့တော့ data တွေကိုနှစ်ပိုင်းခွဲတယ်အဲ့တော့ကျမတို့စဉ်းစားကြည့်ရင်အကြောင်းမှာသင်ခဲ့ရတဲ့စာတွေနဲ့ဖြည့်ခဲ့ရတဲ့စာနဲ့ဆိုဘယ်သူကများလဲဆိုတော့သင်ခဲ့ရတဲ့စာများတာပေါ့ training data များတာပေါ့နော်အဲ့တော့ training data များတယ်စံပွဲမှာဆိုလို့ရှိရင်မေးခွန်းကနည်းတယ်လေနော်ခက်ရင်တော့ခက်မယ်သို့မဟုတ်နည်းသို့ပေမဲ့နည်းတယ်အဲ့တော့ testing data ဒီနည်းပါမယ်အဲ့တော့ data တွေကိုကျမတို့ကနှစ်ပိုင်းခွဲလိုက်မယ် training data နဲ့ testing data training data ဒီများမယ် testing data ဒီနည်းမယ်အဲ့ဒီမှာမှ training data ပေါ်မှာမူတည်ပြီးတော့မှ machine learning algorithm ကိုသုံးပြီး learn လုပ်လိုက်မယ် learn လုပ်လို့ရလာတဲ့ knowledge တွေ
သို့မဟုတ် information တွေသို့မဟုတ် relationship တွေเนาะအဲ့ဒီဥစ္စာဒီ pattern တွေသို့မဟုတ်အဲ့ဒါတွေဒီဘယ်လောက်မှန်ကန်မှုရှိသလဲဆိုတာခုန test data input ပေးလိုက်တယ်အဖြေထုတ်မယ်အဲ့ဒီအဖြေဒီမှန်သလားစစ်မယ်ဘယ်လောက်ရာခိုင်နှုန်းမှန်တယ်လဲအဲ့တော့မှန်ကန်တိကျမှုဘယ်လောက်ရာခိုင်နှုန်းရှိတယ်လဲသူလက်ခံမဲ့ရာခိုင်နှုန်းထက်ကျော်ခဲ့တဲ့မှန်ကန်တိကျမှုရှိတယ်ဆိုရင်เนาะဒီဥစ္စာဒီမှန်တယ်ဆိုပြီးဒီ information တွေ knowledge တွေ pattern တွေ relationship တွေကိုသုံးလို့ရပြီဖြစ်ပါတယ်တကယ်လို့သူလိုချင်တဲ့တိကျမှုမှန်ကန်မှုလောက်မှမရဘူးဆိုလို့ရှိရင်တော့ဒီဥစ္စာဒီ training လောက်တာမလုံလောက်သေးဘူးထက်လောက်ရမယ် pre processing လုပ်ဖို့လိုတာလားဘာလိုတာလဲစသဖြင့်အဲ့ဒါမျိုးထက်လောက်ရမှာဖြစ်ပါတယ်အဲ့တော့ကျမတို့က data တွေကိုမျိုးစားခွဲမယ်ဆိုလို့ရှိရင်နှစ်ပိုင်းခွဲတယ် training data နဲ့ test data ခုနကပြောသလိုစံပွဲမှာရှိတဲ့ test dataဒီခက်ချင်ခက်လိမ့်မယ်ဒါပင်လည်းလို့ပမာဏနည်းတယ်အဲ့လိုပဲကျမတို့က training data မှာရှိတဲ့ data ကကျတော့ပမာဏများတယ်မျိုးစုံအောင်ထည့်ရမယ်ပေါ့ဥပမာအနေနဲ့ဆိုလို့ရှိရင်ကျမတို့မြန်မာစာပေါ့မြန်မာစာနဲ့ပတ်သက်ပြီးတော့တခုခုလုပ်မယ်ဆိုပါစို့မြန်မာစာနဲ့ပတ်သက်ပြီးတခုခုလုပ်တယ်ဆိုရင်ဟာမြန်မာစာပုံနှိပ်စာအုပ်ထဲကမြန်မာစာဖက်စာအုပ်ထဲကစာတွေကိုလုပ်တယ်ဆိုဖက်စာအုပ်ထဲကစာဆိုတာတပ်ပုံမှန်ပြီးသားအဖြတ်တောက်တွေမှန်ပြီးသားအဲ့ဒါကိုသွားပြီးလုပ်တယ်ဆိုရင်တော့ accuracy ကအရန်ကောင်းနေမှာတိကျမှန်ကန်မှုကအရန်ကောင်းနေမှာတိကျမှန်ကန်မှုလို့ခေါ်တဲ့ accuracy ကအရန်ကောင်းနေမှာအဲ့တော့ကျမတို့က training ပေးကြတဲ့ကိုနိုင်ကပုံနှိပ်ထဲက data နဲ့ပဲ training ပေးထားရင်เนาะတလွဲတွေရေးတဲ့ data ကြလို့ရှိရင် तू ကလုတ်ပေးနိုင်မှာမဟုတ်တော့ဘူးအဲ့တော့ကျမတို့က training ပေးကြတဲ့ကဘာတွေပါမှလဲဆိုတော့ပုံနှိပ်ထဲကစာတွေလည်းပါတယ်လို့ကျမတို့เนาะစလုံးတွေတလွဲတွေရေးတတ်တဲ့ Facebook တို့เนาะ message တို့เนาะအဲ့ဒီကဟာတွေတို့နောက်တစ်ခုကじゃမြန်မာမှာပါဠိတွေညံ့ညက်သုံးတယ်ပါဠိစလုံးတွေတို့စသဖြင့်ကျမတို့ကဘာဖြစ်ရလဲဆိုတော့အမျိုးအစားစုံအောင် training ပေးရမယ်အဲ့ဒီကြတော့မှ test ကဘာလာကျမတို့ကမှန်ကန်တဲ့ accuracy ကောင်းကောင်းရမယ်ပေါ့နော်ဆံမွဲဖြည့်သလိုပါပဲပု္ပ္ပစာတွေစုံအောင်မျိုးစုံအောင်တွက်ထားမှဆံမွဲမှာကောင်းကောင်းဖြည့်နိုင်တယ်လို့ပဲပေါ့နော်အဲ့လိုပုံစံမျိုးကျမတို့ကအဲ့တော့ data ကိုနှစ်ပိုင်းခွဲပါတယ် training data နဲ့ test data ပေါ့နော်အဲ့တော့ training ကပုံများမယ်test ကတော့နည်းမယ်အဲ့ဒီ training data ပေါ်မှာ machine learning algorithm တစ်ခုခုကိုသုံးပြီးတော့မှ learn လုပ်လိုက်မယ် learn လုပ်လိုက်လို့ရလာတဲ့ information တွေเนาะ knowledge လို့ပဲပြော pattern လို့ပဲပြောအဲ့ဒီဥစ္စာတွေကိုကျမတို့ကဘယ်လောက်ထိတိကျမှန်ကန်မှုရှိသလဲဆိုတာ test တွေနဲ့စမ်းကြည့်မှာအဲ့ test မှာအဖြေရှိပြီးသားကျမတို့ဒီဆံမွဲမှာဆီယမတယောက်မေးခွန်းထုတ်တယ်ဆိုရင်အဲ့ဒီဆီယမမှာအဖြေရှိပြီးသားဒါမှမဟုတ်ကျမတို့ကိုဖြေပြလာဆိုမပြဘူးမပြဘဲနဲ့မင်းတွက်ဆိုတွက်ခိုင်းလိုက်တယ်ကျမတို့ထွက်လာတဲ့အဖြေနဲ့သူ့စီမှာရှိပြီးသားအဖြေနဲ့တိုက်စစ်ပြီးမှန်တယ်ဆိုရင်အမှတ်ရမယ်မမှန်မှုဆိုအမှတ်မရဘူးဒီတိုင်းမှာပဲ test data မှာလည်းအဖြေတွေကရှိပြီးသားဒါမှမဟုတ်ကျမတို့ကိုအဖြေပြမထားဘူးပြမထားဘဲနဲ့ကျမတို့က training data ပေါ်ကထွက်လာတဲ့ knowledge တွေ information တွေပေါ်မှာမူတည်ပြီးတော့မှခံမှန်းပေးလိုက်တဲ့အခါကျတော့မှအဲ့ဒီခံမှန်းပေးလိုက်တဲ့ဟာနဲ့ရှိပြီးသားအဖြေနဲ့ကိုတိုက်စစ်ပြီးတော့ဘယ်လောက်ထိဘယ်နှရာခိုင်နှုန်းထိမှန်ကန်မှုရှိသလဲဆိုတာစစ်မယ်အဲ့ဒီမှာကိုလက်ခံနိုင်တဲ့ level တစ်ခုထိတိကျမှန်ကန်မှုရှိတယ်ဆိုရင်တော့အဲ့ဒီ rules တွေ information တွေကိုအသုံးပြုမှာဖြစ်ပါတယ်ဒါမှမဟုတ် rules တွေ information တွေကိုအသုံးပြုပြီးပြီဆိုတာနဲ့ကျမတို့ကဒီ data နဲ့ trainer လုံလောက်သွားပြီဒီတိုင်းရက်လို့မရပါဘူးနောက်ဝင်လာတဲ့ data တွေနဲ့ပါထပ် train သွားမယ်ခုနကကျမပြောသလိုပေါ့နော်လူတစ်ယောက်ဒီပိန်သွားတယ်ဝါသွားတယ်အဲ့ဒါတွေကိုကျမတို့ကဖမ်းမိဖို့ရာအတွက်ဆိုလို့ရှိရင်ဝုန်းဆိုပိန်သွားတာမဟုတ်ဘူးဝုန်းဆိုဝါသွားတာမဟုတ်ဘူးအဲ့တော့တရက်ချင်းစီမှာဖြည်းဖြည်းချင်းလေးသွားတာအဲ့ဒါလေးတွေကို update လုပ်ခြင်းအပြင်ပိန်သွားလဲဒီလူရဲ့ရုပ်ကိုမှတ်မိတယ်ဝါသွားလဲဒီလူရဲ့ရုပ်ကိုမှတ်မိတယ်အဲ့လိုပုံစံမျိုးလေးဖြစ်အောင်လုပ်ရတာပေါ့နော်ဒါကတော့ဒီစာအုပ်ထဲမှာပါတဲ့ပထမ chapter လေးဖြစ်ပါတယ်အဲ့တော့နောက်ဟာတွေကိုနောက်ပတ်ဒီမှာဆက်ပြီးတော့ဗီဒီယိုလေးတွေတင်ပေးပါမယ်ကျေးဇူးတင်ပါတယ်နောက်ပတ်မှာပဲတွေ့ကြပါအောင်မယ်